အင်းဒီချင်းနိုင်ငံတွေကိုထွက်ခွာတဲ့လေစီဒုက္ခသည်တွေအရင်းနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အစိုးရအဖွဲ့ကမနေ့ကစစ်တွေမြို့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။RFA သတင်းနောက်မဝေမှာထုံးအားတင်ပြထားပါတယ်ရှင်။ ရခိုင်ပြည်နယ်မှာရခိုင်ပြည်နယ်ကနေတိုက်ရိုက်ထွက်ခွာတာဘယ်တော့မှမရှိခဲ့ဘူးလို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကမနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဒီကနေ့အထိကျွန်တော်တို့ဘယ်ကမ်းမှာအိုက်ဒီအီးလူကုန်မှုတဲ့အဖွဲ့တွေနဲ့လိုက်ပါပြီးတော့စည်ရင်းပြောင်းနေတာနော်။အဲ့လိုလူကုန်မှုတဲ့အဖွဲ့တွေနဲ့ပါသွားတယ်ဆိုပြီးတော့တင်ပြတာကိုနော်စည်ရင်းတင်ပြတ
နေကြောင်းနာမည်နေရာလိပ်စာနဲ့တကွတင်ပြလာမယ်ဆိုရင် အစိုးရအ ဖွဲ့အနေနဲ့လည်းမြန်မာနိုင်ငံသားဟုတ်မဟုတ်နဲ့အဲ့ဒီနေရာမှာအမှန်တကယ်နေထိုင်သူဟုတ်မဟုတ်စီစစ်သွားဖို့အဆင်သင့်ရှိနေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့မေလ12ရက်နေ့ကအုံကျွန်းကနေတဆင့်အိန္ဒိယနိုင်ငံတွေကိုဆက်လီနဲ့သွားရောက်ခဲ့တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားဆက်တအူးကိုမြန်မာအာဏာပိုင်တွေကဖမ်းဆီးရမိခဲ့တယ်လို့သိရပါတယ် စိတ်မတည်ကြုံနာကိုဖတ်ဖို့ကြိုးစားတဲ့အခါမှာအစီအမံပြုလို့အခုပြည်စည်းဒုက္ခတွေပြီးပေါ်မှာဒုက္ခရောက်နေတယ်ဆိုတဲ့သတင်းတွေကြောင့်ခွဲဖြစ်ပေးတဲ့လူစုကိုပြန်ခွဲတဲ့အခါမှာလည်းအမှုတွေစိုးမိုးရင်ကိုသူတို့ဘက်ကဆောင်ရွက်နေတဲ့ပုံစံတွေလည်းရှိမှာပေါ့လေဆိုတော့အဲ့ဒီကလည်းထိုက်တွန်းဖို့တော့လူစုကိုပြန်လူစုခွဲတဲ့အခါမှာအဲ့ဒီလိုပဲလုပ်တဲ့သဘောဖြစ်ပါလေဆိုတဲ
調査けれ。ベングラデシュ内外90老は、殺離別び、မြမရေပိုင်넷태고ရောက်ရှိလာတာကြောင့်ဖန်စီရမိခဲ့တယ်လို့လည်းသိရပါတယ်。အစဉ်အဆက်ဖန်စီရရှိခဲ့တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုစစ်ဆေးချက်အရလူပွဲစားတွေဟာအခက်အခဲတွေနဲ့ကြုံလာတဲ့အခါဆက်လီတွေပေါ်မှာလိုက်ပါလာသူတွေကိုရိုဟင်ဂျာလို့ပြောဆိုကြဖို့တင်ကြားပေးထားတာကိုစီစစ်တွေ့ရှိရတယ်လို့လည်းရခိုင်ပြည်နယ်အစိုးရအဖွဲ့သတင်းထုတ်ပြန်ရေးကော်မတီဥက္ကဋ္ဌဦးလာသိန်းကပြောဆိုပါတယ်ရှင်